အားလုံးပဲကိုစိတ်နေပဲကျန်းမာချမ်းသာကြပါစေလို့ဒီနေ့အနေဆင်ကျွန်တော်ဖမအောင်ဆုံးတော့ဆက်တာပါတယ်။ကြည့်တော့ကျွန်တော်တို့ဒီနေ့မှာမိတ်ဆွေတို့ဒုက္ခရောက်တဲ့ခါကြရင်ပြုလို့ရမယ့်ရတရားကောင်းလေးတစ်ခုပြောပြပေးချင်ပါတယ်။အဲကျွန်တော်တို့ဘလို့ဒုက္ခမျိုးပဲဖြစ်ဖြစ်ပါနော်။လူလောကမှာနေထိုင်နေဆိုတော့ကျွန်တော်တို့ပြဿနာတစ်ခုမှတစ်ခုဒုက္ခတစ်ခုမှတစ်ခုတော့လူတိုင်းလူတိုင်းတွေ့ကြပါပါပဲ။ကျွန်တော်လည်းဒီပြဿနာတွေအခက်အခဲတွေများစွာနဲ့ကြော်ပြရမှာပါပဲ။မိတ်ဆွေတို့လည်းမနက်ဖြန်တိုင်းမနက်ဖြန်တိုင်းဟာပြဿနာတွေဖြေရှင်းစရာရှိတဲ့အရာတွေများစွာကြုံတွေ့လာမှာပဲ။ဒီအချိန်မှာကိုယ့်ရဲ့ကံညာဝရိယနဲ့စူးစမ်းပြီးတော့ဖြေရှင်းလို့ရတဲ့ပြဿနာရှိတယ်လို့ကိုယ့်ရဲ့ကံညာဝရိယစူးစမ်းအားထုတ်ရတာနဲ့အဆင်မပြေတဲ့ပြဿနာတွေလည်းရှိကောင်းရှိပါလိမ့်မယ်နော်။အဲ့တော့မိတ်ဆွေတို့တကယ်လို့များပြဿနာတစ်ခုဖြစ်လာတယ်။အခုမိတ်ဆွေတို့အရက်ရှုပ်ထွေးတယ်စိတ်ညစ်တယ်စိတ်ရှုပ်တယ်အဆင်မပြေစရာတားများတယ်။ဥပမာလူမှုရေးတွေမစီပွားရေးတွေအိမ်တော်ရေးတွေအစပြစ်ပေါ့ဗျာလူတိုင်းလူတိုင်းမှာတော့သူ့ခက်ခဲကိုယ်စီရှိကြတယ်ပေါ့နော်မိတ်ဆွေတို့ဒုက္ခအကြီးကျယ်ရောက်တယ်ဘဝပြက်လာတဲ့အခါကျရင်ဘာမှမလုပ်နဲ့ကျွန်တော်အခုပြောတဲ့ရည်တရားလေးကိုဒီဇိုင်းမှန်မှန်တစ်လမှာ17ရက်ပဲပြုလုပ်ရမယ်နော်တစ်လမှာ17ရက်ပဲပြုလုပ်ရမယ်အရန်ဒုက္ခရောက်နေတဲ့လူတွေ3လလောက်ပြုလုပ်တယ်ဆိုရင်အချိန်ကြီးတိတိတသားကြီးတိုးတက်လာလိမ့်မယ်တုံတုံဒုက္ခရှိတာလောက်ကတစ်လလောက်နဲ့တဲ့အဆင်ပြေရပေါ့နော်တစ်လလောက်နဲ့တဲ့အဆင်ပြေရဆိုတော့အလုံးစုံ17ရက်အဓိဋ္ဌာန်ဝင်ရမယ်နော်အလုံးစုံ17ရက်ဒိဋ္ဌံဝင်ရမယ်ဆိုတော့မိတ်ဆွေတို့ကအဆင်မပြေဖြစ်နေတာတွေရှိမယ်အခက်အခဲရှိနေတာရှိတယ်ဆိုလို့ရှိရင်ကျွန်တော်တို့ကိုကြိုက်နေတဲ့အရာပဒီပေါ့အပိတ်ကြီးကိုကြိုက်နေတဲ့အရာအပိတ်ကြီးပေါ့အဓိဋ္ဌံတစ်ခုခုပြုတ်လောက်လိုက်ပေါ့ဗျာအလုံးစုံ17ရက်ပြုတ်လောက်မှာပေါ့နော်အဓိကဒီအဓိဋ္ဌံပဒီစိတ်စိတ်ကျင်တာပေါ့နော်အဲ့တော့ကိုယ့်ဟာကိုဘယ်လိုအဓိဋ္ဌံပဒီဝင်မလဲပေါ့နော်ကိုရင်စဝင်တဲ့နေ့ဘယ်နေ့ဝင်ဝင်ရပါလဲနော်ဟိုနေ့အချိန်ခါမရှိပါဘူးနေ့ဘက်ဝင်လဲရတယ်ညဘက်ဝင်လဲရတယ်ကြိုက်တဲ့နေ့ပြုတ်လို့ရတယ်ဒါပေမဲ့အဓိဋ္ဌံပတိ17ရက်တော့စိုက်ရမယ်နော်အဲ့တော့ကိုစိုက်တဲ့အဓိဋ္ဌံကကိုစိုက်တဲ့အဓိဋ္ဌံကဘယ်လိုပဲစိတ်စိတ်ပေါ့နော်ရတယ်နော်အဲ့တော့ကျွန်တော်တို့ဒီကိုစိုက်တဲ့ပတိရပဲပတိပဲဖြစ်ဖြစ်စိတ်လို့ရတယ်ပြီးသွားတဲ့ခါကျရင်ကျွန်တော်တို့ဘယ်လိုအဓိဋ္ဌံပဲပြုတ်လို့ပြုတ်လို့အဓိကပတိစိတ်ခိုင်းစိတ်ကျင်တာအဲ့ပတိစိတ်ကလည်း17ရက်တိတိစိတ်ခိုင်းစိတ်ကျင်တာနော်အဲ့တော့အဓိကပတိစိတ်မှာပတိစိတ်တာကအကြောင်းမဟုတ်ဘူးအဓိကအခုလောရမယ့်ရေတရားကြတော့ဒီတရားနိုင်မိငိမ့်တဲ့အခါမှာနည်းနည်းလေးမိတ်ဆွေတို့အခက်အခဲဖြစ်နေတယ်။အဲ့တော့ဟို17ရက်အဓိဋ္ဌံစိုက်ရမယ်။နော်17ရက်အဓိဋ္ဌံစိုက်ရမယ်။ကြိုက်တဲ့နေ့စဝင်လို့ရတယ်။ကြိုက်တဲ့အချိန်စဝင်လို့ရတယ်။နေ့ဖြစ်ပါစေညဖြစ်စေကြိုက်တဲ့အချိန်ပြုလုပ်လို့ရတယ်။အဲ့တော့17ရက်အဓိဋ္ဌံဝင်မယ်ဆိုလို့ရှိရင်အဓိဋ္ဌံစဝင်တဲ့နေ့မှာကျွန်တော်တို့17ရက်တိတိအဓိဋ္ဌံဝင်ပါမယ်ပေါ့နော်။17ရက်တိတိအဓိဋ္ဌံဝင်ပါမယ်။အဓိဋ္ဌံပြည့်မြောက်သွားတဲ့အခါကျရင်ကျမတို့အခုလက်ရှိခက်ခဲနေတဲ့ကိစ္စတွေအခုလက်ရှိအဆင်မပြေတဲ့ကိစ္စတွေပေါ့နော်အဆင်ပြေပါစေဆိုပြီးတော့ဆုတောင်းခဲ့ရမယ်နော်အဲ့တော့အဓိဋ္ဌံဝင်တဲ့နေ့တိုင်းနေ့တိုင်းမှာဖျောင်းတိုင်း17တိုင်းထုံးပြီးတော့မျက်စောပြောင်းအလင်းတိုင်းလှူရမယ်ပရိစိတ်မယ်ပရိစိတ်ပြီးွားရင်အဲ့ဒီဖျောင်းတိုင်းကိုကျွန်တော်တို့မိငိမ့်မှုအတွက်ဆိုလို့ရှိရင်ပရိစာမစိတ်ခင်ကလေးကကိုရွက်ကိုဖျားရဲ့တောက်တော်ကြီးကွက်โอเคဒါကျွန်တော်အစားပြန်ပြောလိုက်တော့မယ်ဒီမှာပြဖို့ကိုရွက်ရှိတာဆိုတော့ခဏလေးကျွန်တော်ပစ္စည်းယူလာအောင်မယ်โอเคကျွန်တော်ဒီကြီးခွက်နဲ့ပြတော့မယ်အဲ့တော့အခုကဒိဋ္ဌန်နီးလေးကျွန်တော်ပြောပြချင်တာကျေးဇူးပါလှူပေးတဲ့လူတွေအကုန်လုံးကျေးဇူးတင်ပါတယ်ရပါပြီပြေပါပြီ9ယောက်လောက်ပါထပ်လှူလေးရတယ်မလှူလေးရတယ်အကြောင်းမဟုတ်အဓိကကကျွန်တော်ဒီဒိဋ္ဌန်မလုတ်ခင်မှာဒိဋ္ဌန်လုတ်ဖို့အတွက်ဆိုဒီလိုရေခွက်လေးတစ်ခွက်ယူလိုက်ပြီးွားရင်ကျွန်တော်တို့ကုန်းရွက်တွေရရေခွက်တွေကိုထည့်ထားလိုက်နော်ကုန်းရွက်ကအယိုးကအပေါ်အဖြစ်ဖြစ်အောက်ကဖြစ်ရစားလုတ်တဲ့ပုံစံပြောပြမယ်နော်ဒုက္ခတွေရောက်လာတဲ့အခါနော်ဒုက္ခတွေရောက်လာတဲ့အခါဒုက္ခတွေနဲ့ပတ်သက်ပြီးတော့အဆင်မပြေဖြစ်လာတဲ့အခါမှာပြုလို့ရမယ်ဘလို့ဒုက္ခမျိုးပဲဖြစ်ဖြစ်အိမ်တော်ကြီးစီးပွားရေးလူမှုရေးအဲ့တော့အဓိဋ္ဌာန်စဝင်တာဘယ်နေ့ဖြစ်ဖြစ်ဘယ်ရက်ဖြစ်ဖြစ်ရပါတယ်နော်အဲနေ့ဖြစ်ပါစေညဖြစ်ပါစေရတယ်အားလုံးပေါင်း17ရက်ပြုလို့ရမယ်အဓိဋ္ဌာန်ပရိစိတ်ရမယ်ဘယ်ပရိစိတ်စိတ်လို့ရတယ်ဟုတ်ပြီနော်တက်တက်လို့စားစရာမလိုပါဘူးအဓိကကတော့ကျွန်တော်တို့အဓိဋ္ဌာန်ပရိမဝင်ခင်မှာဒီလိုရေခွက်တွေကိုရေအပြည့်ထည့်ပါပြီးွားတဲ့အခါကျရင်အဲ့ရေခွက်ထဲကိုကျွန်တော်ကုန်းရွက်တရွက်ထားပါပြီးမျက်စောဖျောက်အဲ့တောက်တော်ကြီးကိုလှူပါလှူခွိုင်းကျွန်တော်တို့ဖျောင်းဟာဖျောင်းနိုင်17တိုင်မျက်စောဖျောက်အလင်းတိုင်လှူတန်းပြရမှာဖြစ်ပါတယ်ဖျောင်းနိုင်မီးပူဇော်နေတဲ့အချိန်မှာအဓိဋ္ဌံပတိပြီးအောင်စိတ်ပါနော်အဲ့တော့အဓိဋ္ဌံပတိကတော့ကိုကြိုက်နေတဲ့အဓိဋ္ဌံပတိစိတ်လို့ရတယ်ကြိုက်တဲ့ပတိအပတ်ရင်နဲ့စိတ်လို့ရတယ်အဲ့တော့အဓိဋ္ဌံပတိစိတ်ပြီးွားရဆိုရင်ဒီဖန်ခွက်ထဲမှာထည့်တဲ့ကုန်းရွက်ကိုယူလိုက်ပြီးကရောပုံစံလေးလိတ်လိုက်လေပိုင်းခဏထုံထားတဲ့ဖျောင်းတိုင်လေး17တိုင်လေးကိုအဲ့ကွန်းရွက်လေးနဲ့အုပ်ပြီးတော့ညှိမ့်ရမှာဖြစ်တယ်။ညှိမ့်တဲ့အခါကျရင်ငါရဲ့အခုအပူပင်တော့ကတွေညှိမ့်ပါစေဆိုရင်ညှိမ့်မယ်။နောက်တဲ့တတိုင်ကငါရဲ့အပူပင်တော့ကတွေညှိမ့်ပါစေဆိုရင်ညှိမ့်မယ်။နောက်တတိုင်ကငါရဲ့အပူပင်တော့ကတွေညှိမ့်ပါစေဆိုပြီးတော့အဲ့လိုမျိုးတွေညှိမ့်လိုက်17ရက်တိတိပြုတ်လုပ်ကြည့်လိုက်မိတ်ဆွေတို့အကျိုးထူလာပါလိမ့်မယ်။ကိုတို့ကတစ်ခုခုမဟုတ်တစ်ခုတော့
လမ်းကြောင်းတွေပွင့်လာလာပါလိမ့်မယ်เนาะအိမ်တော်ရေးအဆင်မပြေတဲ့လူတွေရှိတယ်စီးပွားရေးအဆင်မပြေတဲ့လူတွေရှိတယ်လူမှုရေးနဲ့ပတ်သက်ပြီးအဆင်မပြေတဲ့လူတွေရှိတယ်ငွေကြေးကိစ္စနဲ့အဆင်မပြေတဲ့လူရှိတယ်အဲ့တော့စက်သမီးငြိမ်းဖို့အတွက်စက်တရအဓိဋ္ဌာန်ဝင်ခိုင်းခြင်းဖြစ်ပါတယ်เนาะအဲ့တော့မြတ်စွာဘုရားကလည်းဘုရားတိုင်းဆက်တတိုင်းပူဇော်ခိုင်းတာဖြစ်တယ်။နေပြည့်ပစီညပြည့်ပစီပြုလုပ်လို့ရတယ်။အဲ့တော့မိတ်ဆွေတို့လှုပ်ကြည့်ပါ။အခုကျွန်တော်ပြောတဲ့ဒိဋ္ဌာန်နဲ့ပတ်သက်ပြီးမိတ်ဆွေတို့နားမလည်တာဘာများရှိတယ်။ရှိရင်ကျွန်တော်ပြောကျွန်တော်ရှင်းပြမယ်။အဲ့တော့အိမ်တော်ရေးအဆင်မပြေတဲ့လူတွေဘေးဒင်းစရာကိုတမ်းမမီးနေအောင်ဒီဒိဋ္ဌာန်လေးလှုပ်ကြည့်လိုက်။နော်အိမ်တော်ရေးနဲ့ပတ်သက်ပြီးတော့မိငိမ့်တဲ့အခါမှာဆုတောင်းဖို့အတွက်လိုအပ်တယ်။ဥပမာကရော့ပုံစံဆိုတာနေအောင်ပြအတော်ဆက်ပြချလာအောင်ဆိုရပါတော့ဒါကိုရဆိုဒီလိုကရော့လေးလေးလိုက်လိုက်ပါကျွန်တော်ပြောတာဒီလိုကရော့လေးလေးလိုက်လိုက်ဟုတ်ပြီလားဒီကရော့ဒီလိုကရော့လေးလေးလိုက်လိုက်ဟိုမှာအိမ်တော်ရေးအဆင်မပြေတဲ့လူကအဋ္ဌံဝင်ပြီးွားတဲ့ခါကျရင်နော်အခုဖြစ်နေတဲ့အိမ်တော်ရေးနဲ့ပတ်သက်ပြီးတဲ့အပူမီအိမ်တော်ရေးနဲ့ပတ်သက်ပြီးအဆင်မပြေခြင်းတွေချုပ်ငိမ့်ပါစေဆိုပြီးဖြောင်းလိုက်ဒီကိုညှိလိုက်နောက်တစ်တိုင်းကျရင်လည်းအဲ့လိုပဲကျွန်တော်တို့ပြောပြီးတော့ညှိမယ်အားလုံးပေါင်း17တိုင်းညှိမယ်အဲ့တော့နေတိုင်းနေတိုင်းဖြောင်းတိုင်း17တိုင်းထုံးမယ်ဖြောင်းတိုင်း17တိုင်းညှိမယ်ပြောင်းနိုင်ပြီးထိုးနေတဲ့အခါမှာအဋ္ဌံပတိစိတ်ရမယ်အလုံးပေါင်း7ရက်ပြုလုပ်ရမယ်နေဖြစ်ပါစေညဖြစ်ပါစေအဲ့တော့ကိုယ့်ရဲ့အခုလက်ရှိအစမပြေဖြစ်နေတာရှိမယ်အချိန်မှန်စရာမလိုပါဘူးအဲ့လောက်ထိအချိန်မှန်စရာမလိုကျွန်တော်ပြောရနေဖြစ်ပါစေညဖြစ်ပါစေရတယ်အချိန်မှန်စရာမလိုအဲ့လောက်ထိအချိန်မှန်နေလို့မရအောင်เนาะဘယ်နှပတ်တိတိစိတ်ရပါလဲဆိုတော့ဘယ်နှပတ်ပဲဖြစ်ဖြစ်ကိုစပြီးတော့အဋ္ဌံစဝင်တာဟိုကမြတ်စွာဘုရားကိုအဋ္ဌံစဝင်တဲ့ရက်တရက်မှာဒီနေ့ဒီရက်ကစပြီးတော့ကျမတို့ဒီဂုံတော်ပတိကိုပတ်စိတ်ပြီးတော့ဒိဋ္ဌံဝေပါမယ်ဆက်တရတိတိရတယ်ဒါမှမဟုတ်လို့ရှိရင်ကိုဘာဒိဋ္ဌံမလဲကိုရဲ့ပါဇက်ပေါ်မှာမူတည်တယ်ကိုနိုင်တဲ့ဒိဋ္ဌံကိုလို့အရန် heavy ကြီးသွားလောက်ပြီးတော့အဒိဋ္ဌံပြတ်တာမျိုးလည်းအဆင်မပြေဘူးเนาะအဲ့တော့ခင်ဗျားတို့မှာအခက်ခဲတွေများစွာရှိမှာပဲငွေကြေးကိစ္စတွေလည်းရှိမှာတချို့အကျွေးကိစ္စတွေလည်းရှိမှာเนาะအဲတချို့လူမှုရေးကိစ္စတွေရှိတယ်အိမ်တော်ရေးကိစ္စတွေရှိတယ်ကိုရဲ့တွေ့ရဆိုရပြီကိုရဲ့တွေ့ရနဲ့အလုံးမင်းကြီးရမှာ right မှန်တယ်မှန်တယ်ကိုရဲ့တွေ့ရနဲ့အလုံးပါကျွန်တော်တို့အကုန်လုံးညှိရမှာဖြစ်တယ်အဲ့တော့ဒီနေ့စလုပ်မယ်ဆိုအခုစလုပ်ခုစလုပ်တယ်အဓိကဒိဋ္ဌံကိုဆုတောင်းတဲ့အခါမှာလေးလေးနက်နက်ဆုတောင်းဖို့ပဲရည်ကြည့်တယ်မြတ်စွာဘုရားကိုရှစ်ခုမယ်တဏ္ဏကုံတီမယ်ငါးပါးတိလာစောက်တိမယ်ကိုယ့်ကိုပုံမှန်ဘုရားရှစ်ခုတိုင်းရှစ်ခုမယ်ဘုရားအဲ့ဒီဘုရားနိုင်ကိုကြံတဲ့ဘုရားနိုင်ကိုနောက်နေ့ဆက်မထုံးနောက်နေ့အစ်စ်လင်းမယ်အဲ့ဒီပြီးွားတဲ့ဘုရားနိုင်တွေအကုန်လုံးလမ်းဆောင်လမ်းတွေကမှာတော့ပြစ်ပလိုက်တော့ငါ့တန်နေခံငါ့မှာမကောင်းတဲ့အခိုင်းညံ့တွေအကုန်လုံးမိထုံးတဲ့ဘုရားနိုင်တွေတနေ့တစ်ခါပြစ်ချင်လဲပြစ်မပြစ်ချင်ဘူးဆိုရင်တသက်ဖယ်ထားလိုက်အလုံးပေါင်းပြီးတော့မှအိုက်ဖျောင်းနိုင်နေအကုန်လုံးရေမြှောက်ရင်မြှောက်မမြှောက်ဆိုရင်လမ်းလုံးလမ်းဆောင်လမ်းလေးကောင်မှတော့ပြစ်လိုက်ဖျောင်းနိုင်ပြီဒါတော့မရမရဖျောင်းနိုင်ကအကုန်လုံးတနေ့ကို17တိုင်းပဲเนาะတနေ့17တိုင်းပဲတနေ့17တိုင်းတတိထားဆိုတာတခြားပြောတာမဟုတ်ဖျောင်းနိုင်17တိုင်းရဲ့မိတောက်ကနည်းနည်းလေးဖျားစင်ကျင်းနေတဲ့လူတွေဆိုရင်အောက်မှာထုံးလို့ရတယ်ဖျားစင်အပေါ်မှာထုံးစရာမလိုဘူးခုံတကုံအိမ်မှာရှိတဲ့ထမင်းစားကုံစပွဲပေါ်မှာချပြီးတော့ဖျောင်းနိုင်17တိုင်းကိုနည်းနည်းခက်လန်လန်ခက်ခွာခွာလေးထုံးမယ်ဒီမှာကိုပတိစိတ်လုံးမပီးသေးဘူးဖျောင်းနိုင်နေအကုန်လုံးအေးပျော်ပြီးတော့အဲငြိမ်းသွားပြီဆိုလို့ရှိရင်လည်းအဋ္ဌဋ္ဌမအောင်မြင်ဘူးအဲ့တော့အဋ္ဌဋ္ဌအောင်မြင်ဖို့ကဖျောင်းနိုင်17နိုင်ကကျွန်တော်ပြောပြမယ်ဒီလိုတဒန်းနဲ့ဖြစ်ကျင်နေဖြစ်မယ်ဟိုတဒိုင်းဒီတဒိုင်းဖြစ်ကျင်နေဖြစ်မယ်ကြိုက်တယ်လို့ဖြစ်သမင်းစားစပွဲပေါ်မှာကိုယ့်အကိုအဆင်ပြေတယ်လို့ထုံးလို့ရတယ်တော့ကျွန်တော်ပြောကိုနဝင်းစိတ်တယ်အဲ့ဒီနေ့မဟုတ်ကျွန်တော်ပြော17ရက်တိအဋ္ဌဋ္ဌဝင်ရမယ်ဗျာအဲ့တော့မိတ်ဆွေတို့ကိုနဝင်းပဲစိတ်အဲဘာပဲစိတ်เนาะအဲစိတ်ကျင်တာစိတ်ကျွန်တော်ပြောအဓိကအဋ္ဌဋ္ဌပတိတစ်ခုတော့ဖြစ်ရမယ်နောက်ဆုံးစိတ်ပြာမရှိဘူးဆိုရင်လည်းရေခွက်ကလည်းတနေ့တခါလေးလိုက်မယ်အဲ့တော့ဟိုကောင်းတာတခုကအဲ့ရေခွက်ပတိစိတ်ကွာကိုပင်ပန်းနေမှာအဲ့ရေတောက်လိုက်လို့ရတယ်ဘာမှမဖြစ်ဘူးเนาะအဲ့တော့မတောက်ချင်လို့အဲ့ရေတွန်လိုက်တယ်ဘာမှမဖြစ်ဘူးအဓိကဖះလူထားတယ်ဖះရေတောက်တော်ရေဖောက်မအောင်ဆုံးရေထဲကိုရေခွက်ထဲကိုထည့်လိုက်ရေထည့်ပြီးတော့ကိုယ်ရထည့်ပြီးတော့ဒီရေအားမျက်စောဖះကိုလှူဒန်းပူစော်ပါကြီးအီရေကိုလှူဒန်းတဲ့အကျိုးအကြောင်းကျွန်မတို့အခုပူနေရတော့အပူမေးမြောက်ရေအေးကလေးတို့အေးချမ်းပါစေပြီးတော့အေးချမ်းမှုရရှိပါစေတာပေါ့เนาะအဲ့တော့ရေကိုလှူမယ်နော်ပြီးရင်ဖျောင်းနိုင်ပြီ17တိုင်ထုံးမယ်ဖျောင်းနိုင်ပြီ17တိုင်ကကျွန်တော်ပြောထားပြီနော်ပူးပြီးတော့လည်းထုံးစရာမလိုဘူးဟိုကတ်ပြီးတော့လည်းထုံးစရာမလိုဘူးတတိထားမီးလောင်တတ်တယ်ကြိုပြောမယ်ဖျောင်းနိုင်ပြီထုံးတဲ့အခါမှာ17တိုင်ဖြစ်နေတဲ့အတွက်ကြောင့်မို့တတိထားမီးလောင်တတ်တယ်အဲ့ဒီမှာဘာအားနည်းလဲလို့ပြောမယ်ဆိုလို့ရှိရင်အဲ့တော့အဲ့ဒီမှာဘာအားနည်းလဲလို့ပြောမယ်ဆိုတချို့ဖျောင်းနိုင်နေရကိုပတိစိတ်တာမပြီးသေးဘူးမီးကုံသွားလို့မရအောင်ကိုယ်ပတိစိတ်တာပြီးသွားရင်ဖျောင်းနိုင်မိထုံးရတာရှိနေရမယ်။မိငိမ့်ပြန်ထုံးလို့မရဘူး။အဲ့ဒါလေးတော့တေရရှာဂရုစိုက်ဖို့လိုရတယ်။အဋ္ဌဋ္ဌံကအေးအေးဆေးဆေးတောလို့ရတယ်။ဒါပေမဲ့အမဘာပြဿနာတက်လဲဆိုဖျောင်းနိုင်မှာပြဿနာတက်နေတယ်။ဖျောင်းနိုင်တစ်ခုနဲ့တစ်ခုအရန်ကတ်လုံအောင်ချင်းရင်အပူချိန်ဟိတွေရမ်းများရင်ဖျောင်းနိုင်မိလောင်တာမြန်မယ်။အဲ့တော့ကျွန်တော်တစ်ခုအကြံဉာဏ်ပေးချင်တာတော့ဖျားဆင်ပေါ်မှာဖျောင်းနိုင်မထုံးနဲ့။ဇပွဲပေါ်မှာသမင်းစားဇပွဲအဝိုင်းပေါ်မှာဖြစ်ဖျောင်းနိုင်မိခက်ကြီးကြီး
คัดจริงๆဆိုတော့ကျွန်တော်တို့ဟိုဟာเนเน่ခတ်တုတ်တုတ်ဖျောင်းလိုက်အကြီးဆိုင်လေးကိုထွန်းမယ်เนาะအလုံးက17တိုင်เนาะဖျောင်းဆိုင်အကြီးထွန်းတဲ့အတွက်ကြောင့်မလို့เนเน่ဂယူးဆိုင်เนาะကျွန်တော်မီးလောင်มาပဲဆိုရင်เนี่ยတချို့နမောနမိတ်နိုင်တဲ့လူတွေမီးလောင်လိုက်မယ်เนาะကျွန်တော်အဲ့ဒါလေးတခုတော့ဆိုရင်ねเนาะအဲ့တော့ကျွန်တော်အဲ့ဒါလေးတခုတော့ဆိုရင်ねအသက်နဲ့မှာမယ်ဖျောင်းနိုင်မီးကိုဖျားစင်ပေါ်မှာကြီးပဲထွန်းရမယ်လို့ပြောတာမဟုတ်ဘူးကြိုက်တဲ့နေရာမှာအဆင်ပြေအောင်ထွန်းလို့ရတယ်ကိုယ့်ရဲ့အဓိဋ္ဌာန်ဝင်နေတဲ့ကိုယ်ပတိစိတ်နေတဲ့အနီးပတ်လည်းမှာကြိုက်တဲ့နေရာမှာစိတ်လေလေတိုက်လို့မီးငိမ့်သွားတယ်ဆိုပြန်ထုံးလို့မရဘူးလေမတိုက်အောင်တော့ကိုယ့်အကိုလုပ်နော်အဲ့တော့အိမ်ထဲမှာလေတိုက်နိုင်တယ်ဆိုတကားပိတ်ထားလိုက်နော်အဲ့တော့ဒီကုန်းရွက်နဲ့မငိမ့်မချင်းအိမ်မီးမငိမ့်စေရအောင်အဲ့ဒါလေးတော့နည်းနည်းသတိထားပေးဒါပေမဲ့အရန်ကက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 ်ကြီးတော့မဟုတ်ပါဘူးကျွန်တော်ဟိုလက်အမီးတို့ကြောက်သွေးတို့ရှာခိုင်းတာမဟုတ်ပါဘူးနော်အဲ့တော့မဒေဥရှာခိုင်းတာလည်းမဟုတ်အဲ့လောက်တော့ကက်ကက်ကက်ကြီးတော့မဟုတ်ပါဘူးဖျောင်းနဲ့မီးမငိမ့်အောင်တော့ကျွန်တော်အခုထုံးရင်တော့မငိမ့်ပါဘူးကျွန်တော်အခုထုံးနေရင်တော့မငိမ့်ပါဘူးအလုံးစုံပတိစိတ်မဲ့အချိန်15မိနစ်ဒါမှမဟုတ်မိနစ်20နဲ့တိုင်းတာပြီးတော့အဖျောင်းနိုင်မိလောင်တာပတိကပဲနှစ်ဖက်စိတ်စေလို့ကျွန်တော်ပြောတယ်ကိုတပတ်နိုင်တပတ်စိတ်အတိကျွန်တော်ပြောပြမယ်ဗျာကိုရဲ့အခက်ခဲရအကြီးကိုစိတ်တဲ့ပတိကတပတ်ထဲဆိုကိုက်ညင်မှုမရှိဘူးဆိုလိုတာကဗျာကြောက်တုံးကြောက်ခဲတို့အဲ့နဲ့သွားပေါက်နေလို့တော့မရဘူးကိုရဲ့အခက်ခဲကြီးကိုဝင်တဲ့ဒိဋ္ဌန်လည်းကြီးကြီးမားမားဝင်မှုတော်တော်လိုအပ်မယ်ကိုဒိဋ္ဌန်သိရင်တိတ်တိတ်ကွတ်ကွတ်ဝင်တာအကြောင်းမဟုတ်ဘူးဒီမှာဖြစ်နေတဲ့ပြဿနာအကြီးဖြစ်နေတဲ့ကိစ္စကြီးอ่ะအကြီးတောင်းဝင်တဲ့ဒိဋ္ဌန်ကြတော့တနည်းဥပဒီတစ်ပတ်စိတ်တဲ့တစ်ပတ်ကလည်းအာရံတစ်ပတ်အာရံတစ်ပတ်ဆိုဘယ်လောက်ကြာမှာလဲတမိနစ်တောင်မကြာဘူးအာရံနဲ့ပြီးတော့တစ်ပတ်ကအဲ့တော့ကိုဖြစ်နေတဲ့အခက်ခဲကိုဖြစ်နေတဲ့ပြဿနာပေါ်မှာကိုဝင်တဲ့ဒိဋ္ဌန်ကလည်းလေးနက်ဖို့အတွက်လိုအပ်တယ်ကြီးမားဖို့အတွက်လိုအပ်တယ်ပြဿနာအကြီးဖြစ်နေတယ်ဆိုတော့ဒိဋ္ဌန်ကြီးဝင်ဖို့အတွက်အရေးကြီးတယ်ဟုတ်တယ်မလားကျွန်တော်ပြတယ်ဥပမာပဒီအပတ်ကြီးပို့လိုက်ပေါ့ဗျာအမကိုနဝင်းဒိဋ္ဌန်ဝင်မယ်ဆိုရင်ဥပမာ6ဘတ်မဟုတ်ဘဲ36ဘတ်တွေပဲကောက်စိတ်ပြလိုက်ဒါမှမဟုတ်လို့ရှိရင်ကျွန်တော်55ဘတ်တွေပဲကောက်စိတ်ပြလိုက်စိတ်လို့ရတယ်ကျွန်တော်ပြောတာမဟုတ်ဘူးလားကိုပြက်နာအကြီးဖရာတရားလုပ်တဲ့အခါကျတော့ခဏလေးလှုပ်ချင်တယ်အစင်မပြေဘူးလीဒါလုံးဝမဖြစ်တဲ့ကျွန်တော်ပြောချင်တယ်ကိုကိစ္စကြီးရင်အဓိဋ္ဌာန်ကြီးရမယ်အဓိဋ္ဌာန်ကြီးတယ်ဆိုတော့ဗတိအပိတ်ရင်များပို့စိတ်ရမယ်လို့ပြောချင်တာနော်အဲ့တော့ဗတိအပိတ်ရင်များပို့စိတ်တဲ့အတွက်ကြောင့်ဒီဖျောင်းနိုင်ကိုတော့နည်းနည်းလေးသတိထားအဲ့ဖျောင်းနိုင်ကဒီအတိုင်ကြီးတယ်ဆိုလို့ကျွန်တော်ထင်တယ်တနားညနေလောက်တော့ကောင်းကောင်းခံမလောက်မယ်လို့ထင်တယ်ကြောက်ရောင်းထွက်ဖို့ဒိဋ္ဌာန်အော်မြေရောင်းထွက်ဖို့ဒိဋ္ဌာန်ရတယ်ရတယ်ကျွန်တော်ကအဓိဋ္ဌာန်နေပြောနေတာအဓိဋ္ဌာန်နေလောက်ပြီးအဓိဋ္ဌာန်အောင်မြင်တဲ့လူတွေမအောင်မြင်တဲ့လူတွေကျွန်တော်တယောက်မှ reply ပြန်မလာဘူးကျွန်တော်လူတွေကအဓိဋ္ဌာန်ပေးတာပဲရှိတယ်အဓိဋ္ဌာန်ပြီးသွားပြီဆိုလို့ရှိရင်ဒီအဓိဋ္ဌာန်နဲ့ပတ်သက်ပြီးတော့အာတကျဲအာနေကျဲကျွန်တော်စီကိုဘရောမှာပြန်ပြောရထုံးစံမရှိဘူးအဲ့ဒါတော့ကျွန်တော်တော်တော်စိတ်မကောင်းဘူးဆိုတော့အဆင်ပြေပြီဖြစ်စေအဆင်မပြေပြီဖြစ်ဆရာကြီးဆရာအဓိဋ္ဌာန်ကျွန်တော်တို့ဝင်နေအဆင်ပြေတယ်ဒါမှမဟုတ်ဆရာကြီးဆရာအဓိဋ္ဌာန်ကျွန်တော်တို့ဝင်နေအဆင်မပြေဘူးဒီလိုတယောက်နဲ့တယောက်နည်းနည်းလေးတော့ပြန်ပြောရင်တော့ဘာပဲပြောကိုယ့်ရက်ကနေတိုင်းလဲရမဟုတ်တယ်တနေ့တရက်ပဲ17ရက်ဆိုတော့17ရက်ပေါ့ဒါပါပဲ17ပတ်စိတ်မယ်โอเค17ပတ်စိတ်မယ်ဆိုလဲပို့ကောင်းတော့17မီးညင်းတော့